Arakabi to be the Boro Alam Caraba. In it, the great Oduna Shaisi Krakune, Tudlon Lassan Kore, Krenin Tonsilikunes, Damala Sidere Bodunima, General Arikan Princess Midiagani, Mudabera in the Ronigo, Sadan Tolon Tang Sabilovia Flavari, Dini Mudabe the Dong Zegoka, Geno Transamne do. A chance something no got proper pillow so preparing. Hobari Masandino, Dini Mudabe Manado Garabo, Pred on the Ronigaroka. Sego Z, Ligru and Rego, the Rito Gabo, Predurogo, Arakado, the Deep Lady Drone. Sego Z, Nigana, Ligogani, Bunkri, Dekabina, Sera Zuamo, Luba Muni, Bob Raymond Julian, Muna Badalo, Nino Mohammed, Dumwe Tobani, the Rani Prevari, Masandinubago Rahini, Prevadranigole, a call of Prabhu Avalon. Kababe Gotosa, a Jambadu Rahini, a Prevadrani Gadoka, Sego Z Day, a Crampe Midamogra, Luna in the Dinjo, Yazi Sunshun Suri, the Dama. ဘဂောရီတာရီမရိုနီမာစိုက်ကောက်စီတဲ့ဒရုန်းနဲ့တိုက်ခိုက်တော့ဒေသအသုံးရသည့်စောင်းပနာ900ထိခိုက်တာရဟင်းတော်ရေတတန်းနဲ့ရုရှားနဲ့တရော်အီပူတင်စိုက်ဝေးလေးကြောင့်မစတောင်းစရေတတန်းတွေဖိတ်ပါရဲကိုထန်းဆောင်အခုမှတော့ရဟင်းနဲ့တတန်းဒီကိုလေအယောင်စုတစ်ခေါက်ပရပါပြီဗလားဟောပါတယ်မဆိုင်တဲ့နော်ရောင်စုနှဘောင်းနေနဲ့စိုက်ကောက်စီလီဂရိုအန်ဒရီကိုသတိထားခဲ့ဖို့ပရီဒူရိုကိုအားရခိုက်တ
စိတ်ရှုံစေကိုစီသောဒီဂုစတံမာလာတော်စီရုံစီကန်းစာတန်ကျော်သာသနိကအဆောင်ဒီဘရောင်အမြတ်ပြည်သူပဲအဆောင်ဒီကိုလီဂရိုကနေအဓိကပိတ်မိုက်ထားမနာတိတ်ခဲလာဆိုကြောင်ဒေတာဟန်ပြည်သူတို့အနေနဲ့လီဂရိုအန်တရီကိုတတိတော်ကဲဖို့အားရခတိုက်တို့အေကစတံမာလာစီရနီထုံးလိုက်ချက်မှာတတိပီဖော်ပြထားပါတယ်လိုင်းရှိမှာဖက်ဆန်စေကိုစီသောလီဂရိုကနေဘုန်ဂရီတိတ်ခဲမှုကိုတနေကန်လုံးတိတ်တာနဲ့အရာငါတဲ့ဘိုလိုခိုင်ဆဲဆဲလှုပ်ဆူလာနေနေပဲလူနီတူတက်တဲ့နေရာဒီစီရုံစီကန်းဇာတောင်ကျုံဇီခရီးယန်ပရောဂျုံလူနီအဆောင်ကြီးအဆူရာဆက်ဆက်လက်တွေကအသွင်ပူကားတွေဌာနဆေရာအဆောင်တွေပါဝောင်းသူတို့ဆွမ်းလက်ကရစ်ကန်ဒီပါမကြမ်းဘုံဂရီတက်ခဲနေတဲ့အတွက်ရော့နေရာဒီကိုတတိတော်လောက်လာခဲ့ဖို့လီဂရိုအန်ဒရီကိုပိုလိုတတိတော်ခဲ့ဖို့နဲ့မေးအန်ဒရီကိုလည်းတတိတော်ခဲ့ဖို့ထိုင်းမှန်တတိပီလဲပါတယ်လို့အားရခတိုက်တို့ကဆိုပါတယ်စေကိုစီနစတမလာရှန်နီညစာခရောင်းနာရီကျုံမှာပေါက်တုံးတို့နေရှောင်ရာဟင်းအားရခတိုက်တို့ကဖိုင်စီရာမီထော်ရီစိတ်ကုတ်စီတိုင်ဝါနီနေတခရောင်းချင်းသားတီကိုစီကူတာပြနေတဲ့နေရာကိုလီဂရိုကနေတတိတမဘုံကရီတက်ခဲကလို့ကျန်မာရီဆိုပါတော့စီကူတာဘိုလွိုင်းနေတဲ့စိတ်ကုတ်စီအရာဟင်းဂရီတချို့ဘောင်းဝစူးစူးဘုတ်စစ်ခနဲ့ရောက်အစူးလိုက်ပုံနဲ့တီဆူငါပြိကေအမျောပရော့တိကေတန်အရာဟင်းကရပါရီယောင်ဘရွန်စတမလာကိုရန်ငါလေစိတ်ကုတ်စီသောမော်ဒိုတိတ်ပွေတော့အားရခတဲ့တို့ကလဲရာဖိုင်စီရာမီတော်တွေစိတ်ကုတ်စီတိုက်ဖောင်းနေအကရန်ဘဲမူဆလောင်တိုက်ဖောင်းတချို့ပါဝါဖန်တရားအမျိုးမျိုးနဲ့စိတ်စီမြင်မဲ့ဖို့ဖိုင်စီတော်တွေသူတို့ကအားရခတဲ့တို့ကခိုက်တာထင်းထင်းတော်တွေမော်ဒိုနာခနိုင်စကန်ကိုလီဂရိုကနေဘုံကရီပေခခဆုကတော့စိတ်ကုတ်စီတိုက်ဖောင်းနေနေလကောရိုလဲအောက်ခံအကရန်ဘဲမူဆလောင်တိုက်ဖောင်းနေပါဝါလူပေါင်း90ကျော်မှအစုလိုက်ပုံလိုက်တီဆုံခါရတဲ့ဆိုဖရိုင်ပါရင်အလော်ဒူစိတ်ကုတ်စီသောလဟင်းရခိုင်ကတိတ်ပွေဖဲဖွားတာမော်ဒိုဂွာအန်နေတခရမုန်းနေတချို့မှာတိတ်ပွေဖဲဖွားတာဒီတဲ့တိတ်ပွေနဲ့မသက်ဆက်တဲ့လူနေထူတတ်တဲ့နေရာဒီသာသနိကဆောင်းဒီစာသံကျုပ်ဒီပါဝါစီရုံစီကန်ဒီနဲ့ပြည်သူပဲဆောင်းဒီကိုအဓိကဥတီပရီကေလီဂရိုတိတ်ခဲမှုဒီဆက်တဲ့ဘလော်လုံးဟင်းလာနေကြလေဖရိုင်ပါရီဆယ်လဘီကေစိတ်ကုတ်စီနေကန်နိုင်လီဂရိုကနေဘုံဂရီတိတ်ခဲပနာဆေရာဇဝမ်မုံလူသားမျိုးနဲ့ဘောပရိုင်မုံကျူလန်နေမှုနဲ့ပတ်သက်လို့ညီနမမိုင်းသုံးဖွဲထောက်ပံ့လိုက်တဲ့တရားမောင်ရခိုင်ပြည်ပေါ်ဝမရမပြည်၌မရူရာတိုက်စကန်ဒီတခုပြည်ကတခုလဲလွိုင်းဆုံရှုံနေရတဲ့စိတ်ရှုံစိတ်ကုတ်စီဒီကူရဲ့ပိတ်တွန်းဒေသခံရိုက်သောပြည်သူလူထုကိုလီဂိုကနေဘုံကရတိုက်ခဲ့မနော်စိတ်ရဇဝမ်းမွန်လူသားမျိုးနဲ့ပေါ်ပရိုင်မွန်ကျူးလန်နေတဲ့အကရန်ဘတ်တိုက်ခဲ့မွန်လော်ရိုက်ဒီနဲ့ပတ်သက်လို့ညီနမမိုင်းသုံးဖွဲကစတန်မာလာဆီရန်ဒီမှာတဒေါန်ထောက်ပံ့လဲပါတယ်ထောက်ပံ့ချက်မှာမရမနေကန်အနိုင်ပရော့မှာလေပတ်လို့စိတ်ရှုံနေတဲ့စိတ်ကုတ်စီသောသူတို့တိုင်တော်တိုင်မှာစာခါဒါကစာရာမခါအဆိုင်ရယ်စိတ်ဒိဌာနချုပ်ဒီရီတိုင်တော်လေကျောင်းရဲ့သာလင်ချုပ်ဒီပါဝါသူတို့ထင်ချုပ်တော်တဲ့မရိုရာအမရမရုပ်ကိုနီးစိတ်နီးပါလဲလွိုင်းဆုံချုံလုံးဟင်းနေကြောက်တော့မိမိတို့ညီတော်မမဲသုံးဖွဲပါဝါတခရတော့တူလာနေလဲနေကဲဖွေးစီဒီထင်ချုပ်တော်တဲ့မရိုရာမြော်ဟင်းအပရိမေပြည်သူလူသူတို့ဟင်းတာနေရာဒီလူနေထူတတ်တဲ့နေရာဒီနဲ့သူတို့စိတ်ရှင်တို့လဲလွိုင်းဆုံချုံကားတဲ့စကန်ဟုတ်ဒီကိုလီဂရိုကနေနီးစိတ်တဲ့ဆက်နေညာမရီဘုံဂရီတကယ်မှုဒီကိုအငရိုဂရီဇာနဲ့ဒေကိုရတီတောင်းဆက်တဲ့လောက်ဆိုလို့ဟင်းရဲ့လို့ဖော်ပြတာပါလေ။ယွန်တူစိတ်ရှင်ဆက်ကိုစီယွန်တူလီဂရိုတကယ်မှုဒီတောင်းမရမနေကအနိုင်ပြတော့
အပရိမေအရှေလူဂရီကိုဝိုင်စောဒီအရိုက်တော့ရဟန်းရှန်လူပရိသူလူထုတိဘာဝောင်းမိမိတို့ဖွေးစီတီဘာမှာစိတ်သွမ်းပန်ပရဟိနေကြတဲ့သူတို့တိုက်ဖွန်ဒီသူတို့တိုက်ဖွန်ဒီမိတော်စုတိဘာသီဆွန်းတရားတိုင်းမိုးဒီမာလေနင်းတဲ့နင်းပါဖရိပြလုံးဟင်းရလို့ဆိုပါရင်ရုံတို့စိတ်ရှုံစိတ်ကုတ်စီလီဂရိုတိုက်ခဲမှုတော်သီဆွန်းတရားတိုင်းသူတွေမိတော်စုဆွေမျိုးဒီနဲ့ထိုက်တူဝင်နေရပါကုန်နဲ့အာနာလဲလဲဖို့ပါလာပြပြတဲ့စိတ်ရှုံစိတ်ကုတ်စီစေရာဇဝိုင်းမုံလူသားမျိုးနဲ့ပေါ်ပရမုံကျွလန်နေတယ်အကရိုင်ဘတ်တိုက်ခဲမှုလော်ရိုက်ဒီကိုမိမိတို့အနေနဲ့မိုက်တိုင်းတာနောက်ပြီးကေအိန္ဒိနောရှောင်းနေကြဒီနဲ့အကရိုင်ဘတ်တိုက်ခဲမှုကိုမလိုလားတဲ့ရိုက်ကြည့်တဲ့နိုင်ငံကဖွေးစီတီပါတော့ပီပိုလာဘောဖက်ပါကောလေဖော်ပြထားပါတယ်ယောင်ဘရောင်းကရိုင်ဘတ်မုံမျိုးစုံကိုနှိမ့်ဆက်ပုံစံမျိုးမျိုးနဲ့လယ်ရီဇယ်တွေကျွလန်နေတယ်စိတ်ရှုံစိတ်ကုတ်စီဂုတ်စော်တီအမိန်ပြီးတာဝန်ပြီးကောင်ကိုခံရတဲ့လီသူရီတဲ့အနေနဲ့ယောင်တို့ကရိုင်ဘတ်တိုက်ခဲမှုမျိုးမှာပူပုတ်ဆော်ရမှုမျိုးမလောက်ခဲ့ဘောညီနုံသုံးဘွေကတိတ်တွန်ထားပါတယ်တဆယ်တင်မှာအာနာရုဖက်ဆက်စိတ်ကုတ်စီဒီကုပဲလော်ရိုက်ဒီကိုတတိတော်ဆောင်ကြေခဲ့ပါတယ်နဲ့မရမတနေကန်လုံကမိဖပြည်သူတရိုင်းလုံအနေနဲ့လေစိတ်ရှင်စိတ်ကုတ်စီလီဂရိုအန်ဒရီကိုတတိတော်ခဲ့ဖို့အထူးလင်းနဲ့တိတ်တွန်အပ်ပါကြောလေညီနုံမမိတ်သူဝေးထုံးနိုင်ချက်မှာဖော်ပြထားပါတယ်ဟောပွားရကိုထွန်းဆောင်အကြောင်းမတူရာဟိနေရဲ့ပြပတတန်ဒီထေကအယံအုံးစုတပေါက်ကိုပရပရာပုစုကေစကောစီတဲအကံဘက်တိုက်ခိုင်မုံကောလူနေသသိန်းကျော်ပြည့်စီဆုံဆုံလာပါရယ်မြန်မာပြည်မှာစိုက်တက်ကအာနာသိန်းပြီးသုံးနှစ်ကျော်ကာလအတွန်းစကောစီတဲအကံဘက်မိတိုင်မုံကောလူနေသသိန်းကျော်ပြည့်စီဆုံဆုံခါရယ်လို့တက်တာပေါ်မြန်မာကစက်တဘာလ10ရက်နေ့မှာထောက်ပြလိုက်ပါရယ်ထောက်ပြချက်မှာတော့ကအာနာသိန်းကာလသုံးနှစ်ကျော်အတွန်းမှာစကောစီတဲနဲ့တူလောင်ရီအာဟာစုတဲအကောစိုက်ရီပရတာလာခပီးရနောစကောစီတဲကစိုက်ရီပိုင်မဲမဟုတ်တဲ့အရတာပြည်သူတွေနေထတာရဲရာတီကိုသတိတမောင်စိုက်ကောထွန်းဝါရောက်ပြီးကလူနေအိတီကိုမိတိုက်ဖြစ်စီမှုတွေပို့လောက်ခါကိုဖော်ပြထားပါတယ်။ရန်စိုက်ကောစီတဲအိမိတိုက်ဖြစ်စီမှုကတော့2021ခုနှစ်မှာလူနေအိပုံးနှိုင်းတော့တရာတစ်စီတလုံး2022ခုနှစ်မှာလေတောက်ခရာတောက်ရှရငောစီခရာလုံး2023ခုနှစ်မှာတော့က2023ခုနှစ်မှာ3400ရှိုက်စီလေလုံးနဲ့2024ခုနှစ်ဇူလိုင်လကွန်အထိမှာတော့ကနောက်တော့တထောက်တဆင်းနှလုံးအထိပျက်စီးဆုံးရှုံးကားကိုဆိုပါရင်ရောဘရန်ဒက်တာဖုန်းမှမှာကရောလူနေတိထိခိုက်ပျက်စီးမှုတွေနဲ့ပတ်သက်လို့စိုက်ကုတ်စီတဲအနေနဲ့အရဲဘက်စိုက်ဖက်တိကိုခွေခါတော့ပေါ့အရဲသားတိလူနေတိကိုပိုင်မဲထားတိုက်ခိုက်နိုင်မှာပေါ့အယံဆုံးရတန်းအောင်လေနိုင်ငံတကာအဖွဲ့အစည်းတွေကဖိအားပေးတောင်းကြောင်းလေအကောင်ပိုးတိုက်တွန်းထားပါရင်ဆက်လက်ပြီးကဘဂိုရီတာရီမရိုနေမှာစိုက်ကုတ်စီတဲဒရုန်းနဲ့တိုက်ခိုက်လို့ဒေသခံ3ယောက်သေဆုံးပနာ9ယောက်ထိခိုက်ဒဏ်ရာလပ်ပါရင်ဘဂိုရီတာရီမရိုနေဟင်ကီလန်ဆိုင်ရာကိုစိုက်ကုတ်စီတဲနဲ့ဒရုန်းနဲ့လူကောက်ကနေလာရောက်ပုန်ကေတိုက်ခိုက်မှုကတော့ဒေသကအရဲသားပြည်သူ300တိဆုံးပြီးကကိုရထိခိုက်တာရိုင်းခါရီလိုပြည်သူကောက်ရီတမတော် PDF တောက်ပိုက်ဆိုင်တေတာကစစ်တမလာဆယ်ရဲနီမှာတံတန်းထောက်ပါလိုက်ပါတယ်ထောက်ပါရမှာတော့ကစစ်တမလာဆယ်ရဲနီမုထားပိုင်မှာစိုက်ကုတ်စီတဲကတိုက်ပွဲဖရိုက်ပေါ်စတီမဟင်ပေးကီလန်ဆိုင်ရာထင်းနဲ့စက်တန်ကျော့ကိုဒရုန်းနဲ့နှင်ကင်တက်တဲ့လာရောက်ပုန်ကေတက်ခဲခါကိုပေါ်ပြထားပါတယ်။ရော့လီကောက်တက်ခဲမွန်ကောင်ဒေသခအရဲတော်ပြည်သူ3ယောက်တည်ဆုံပနာ။နောက်ထပ်အရှိတရာပါဝန်ဒေသခအရဲတော်ပြည်သူ9ယောက်ထိခိုက်ဒဏ်ရာရခဲ့ပါတယ်။ရော့ဒူစိုက်ကောက်စီတက်စောမရမပရီတဝမ်းမှာဒီကူလာအစောဘက်ကနေစားလို့လီကောက်တက်ခဲမွန်တီကိုပိုလို့ပလွန်ပလွန်ထထပိုလောက်လာနေရတော့ဒေသခအရဲတော်ပြည်သူတီမှလည်းနီးတိုက်ဆိုရပိုင်ထိခိုက်တည်ဆုံမှုတွေဖိုက်ပိုလို့ဟင်းနေစားလေဖိုက်ပါတယ်။နောက်ထပ်တပုံကတော့ကရုရှားနဲ့တရော်ဤပူတင်ဆိုင်ဝီလီကြောင့်မွန်စားတောင်ဆိုတဲ့တံတောင်ပေါ့ရုရှားနဲ့တရော်နဏငံက Ocean 24လောနာမည်ပြီးထောက်ရဲခရီးမရဲရီတဲလီတဲပူတင်ဆိုင်ဝီလီကြောင့်မွန်ကိုစစ်တမလာဆရဲနေမှာစားတောင်ပို့လောက်ခခဲ့ပါရင်ရန် Ocean 24ဆိုင်ဝီလီကြောင့်မွန်သော Pacific နဲ့ Atlantic တိုင်းသမောက်တရာ Marine ပန်လေး Caspian နဲ့ Voyager ပန်လေးတွေကိုဖရပနာစိုက်သုံးဖို့400ကျော် Ring out 340နဲ့ထောက်ပေါင်းရီ340လီယန်စံတရာနှိုက်စီကျော်ရဟရဲ့တရာနှိုက်စီကျော်နဲ့တက်ဖို့အောင်900ကျော်ပါဝင်ရလို့ရုရှားကောက်ရီဝန်ကြီးဌာနကဆိုပါတယ်။ရစိုက်ဝီလေးကြောင့်မွန်တီကိုစစ်တပါလာစီခါရနေအထိဆက်လို့လောက်ဆော်လောက်ဖို့ပြိုက်ကောက်လေးတရားပါတယ်။ရဘရောင်းစိုက်ဝီလေးကြောင့်မွန်မှာနိုင်ငံပေါင်း15နိုင်ငံကိုဖိုက်ကတ်ထားရလို့လဲရုရှားသမ္မတဖူတင်ကပြောပါတယ်။ Ocean 24စိုက်ဝီလေးကြောင့်မွန်သောရှိုက်ကေရန်နီရဲ့နိုင်ငံတိုင်းနဲ့စိုက်ရီပူပေါင်းဆောင်ရွက်မှုတွေအကောလာပေါ်အထူးအားလုံးစိုက်ထားပေးခဲ့ဒီကောကဘာကြီးမှာပထဝီနိုင်ငံရီတောင်မောင်တွေကိထွားလာနေတဲ့အခေအနေမှာဒီစိုက်ရီလေးကြောင့်မို့သောအထူးအရိကိရဲ့လိုလေသမတပူတင်ကဆိုပါတယ်
ကောဝယ်မဆိုင်တဲ့နော်ကိုတို့ကမတော့ကျွန်တော်တို့အာဂဇက်တရောင်းနေဖက်ကိုလှည့်ပြခဲ့ပါမယ်။စပိန်လာလီဂါတလာတာဂုတ်ဆွန်နေဘရာစုကိုဘာစီလိုနာနေဘရာတိုင်တိုင်းကနေတရောင်းပါအောင်။စပိန်နိုင်ငံကြီးထိုင်တိုင်းလီဂ်တခုပြိုက်တယ်။လာလီဂါမှိုက်ပြီးပလာပြိုက်ပွဲဩဂတ်စ်လတလာတာဂုတ်ဆွန်နေဘရာစုကိုဘာစီလိုနာသောနေဘရာတိုင်ပြိုက်သူဟန်စီဘလက်ကဆွဲကူရိုင်းလာလေလို့လီဂ်ဝက်ဘ်ဆိုက်မှာဖော်ပြထားပါတယ်။နေဘရာဟန်စီဘလက်ကကုန်ကားတဲ့ဩဂတ်စ်လတော့ကစားခရီးလာလီဂါပွဲစဉ်လီဝဲစလုံးကိုအနေရိုင်းရောဆွမ်းဆောင်ပြီးကားပြီးခဲ့အဖလုံးကိုဇီယောထိုက်တို့ရိုင်းကိုအမိုက်ပရီနဲ့ပို့ဆောင်နေကြလို့ယွန်တလာတာကိုဆူနေဘရာစုကိုထိုက်တဲ့တိုင်နဲ့ဆွဲကူရိုင်းကားဆောင်ဖိပါရီဘာစီလိုနာသောင်းကိုဒီကုန်း2020လေး2025ဘောလုံးရာသီမှာစားတောင်တာဝန်ယူခဲ့တဲ့ဂျာမန်လူမျိုးနေဘရာဟိုင်းစီဘလန်အနေနဲ့အိုဂတ်စ်လာတော့ကစားကားတဲ့လာလီဂါပွဲစဉ်လေးပွဲမှာသောင်းကိုစစ်သွင်းဖို့ဒီတိုင်းမှာပီကိုသွင်းဖို့တော့ခွန်ပူပီတာကောလည်းသိနေရပါရီဟုတ်ပါရဲ့ကိုထောဆောင်နောက်ထပ်တစ်ပေါက်ကတော့ခါလောက်ပွဲကစားခါရဲဘောလုံးသမားလေးစီရှာရောက်ကိုအကြံပြခါဆောင်မွန်နဲ့တရောင်းနိုင်ငံဘောလုံးအဖွဲ့ရှောက်တသက်တကြွန်ပိုက်ပွန်ဆူရီတတောင်းပါတရောင်းနိုင်ငံဟင်ပေဒွန်လေးဘောလုံးပြိုက်ပွဲတိမလောက်ပွဲအဖိုက်ပဝံကစက်ခါရဲဘောလုံးတမလေးစီ300နဲ့ကလဲအတန်တောင်ဝဟင်းရဲ့လူငယ်ရောက်ကိုအကြံပြခါဆောင်မွန်နဲ့တရောင်းနိုင်ငံဘောလုံးအဖွဲ့ရှောက်ကအာကစက်လူကာကနဲ့တသက်တကြွန်ပိုက်ပွန်လိုက်ကောင်ဆွန်ဟာတဒါအေဂျင်စီကအင်္ဂါနေ့မှာပေါ်ပြထားပါတယ်ရောင်းအွန်လိုင်းလောက်ကစက်နဲ့လောက်ပွဲပြန်ဆောင်မွန်အတွန်းလက်ပြီးလက်ယူမွန်ကိစ္စတွေကိုအရှိနနာရီကယူပနာစုံစမ်းဆိုက်စစ်ခါဆော့ဖရိုက်တယ်လို့တရော့ပရီတူလွန်ခွန်ရီဝန်ကြီးဌာနအဂီဒန်အရာဟင်ကျောင်းဆောင်ဖွန်ကဒါလီယာမှာပရောလောက်တဲ့တရသာရှောင်းလောက်ပွဲမှာပရောကာခါဆော့ပါစုံစမ်းဆိုက်စစ်မှုတဲ့အရာလောက်ပွဲပရိုက်ကစဲခါရဲပွဲဒီမှာတရော့ပရီဒွန်လေးပရိုက်ပွဲပေါင်းတရ20ပွဲရာဇဝဲမွန်တန်တရားဟင်ရဲ့လူတရနိုင်စီရှဲရောင်းနဲ့ကလဲအတန်လေးစစ်တတန်ရောပေါင်းဝံပဲတဲ့ခါရဲလို့ဆိုပါတယ်ဘောလုံးအောင်ဖွဲ့လျှောက်ဖိဖိုင်အဆောင်တဲမဲရှဲအတွန်းအဆောင်ရှိုက်စစ်ခနိုင်မှာရဲတင်နေရဲ့တရောင်းအမျိုးတော်ဘောလုံးအတန်းဆိုကဘာဖလာပြိုက်ပွဲကိုတက်ကရင်လာပေါင်းဝံကစဲပူခါကောင်းလေးသိဟင်ရပါတယ်ဟုတ်ပါတယ်မဆိုင်တဲ့နုံဆယ်လီဘရီကကိုရန်တီယာအတန်းတို့နှိမ့်နှိမ့်စာရှင်နဲ့တိတ်ဆိတ်မှုဒီဘိတ်ပရိုလာရဲ့တရမောင်အက်သလက်တီကိုအတန်းကနေသားလိုင်းတိတ်ဆိတ်မှုဒီဘိတ်ဆိုဘရာဇီးကလကိုရန်တီယာအတန်းတို့2020ခရာခုနိုင်တီနိုင်နေစာရှင်နဲ့အပိသားပရိုလာပြောလို့သိရပါတယ်တိုက်စင်မှုဒီဘေးဇောကုန်ကားရဲ့ဂျူလိုင်လကအက်သလက်တီကိုမက်ဒရက်သောင်းနဲ့လန်ခွေပြီးနေနောက်မှာကိုရန်တီယာသောင်းနဲ့စာရှင်ရှုပ်စကားဆိုဖိပါတယ်ဒီဘေးပရိုနဲ့ပတ်သက်လို့နေသားလိုင်းနေဘရာရှုပ်ကိုမန်ကဘရာဇီးမှာလေးဆောင်ကမတူပါယောင်ကောင်သူကနိုင်ငံသုံးမှာပါဝင်နေပါသေးတယ်ရေကလေးသူကရန်ခဲမှုနဲ့သူ့အပေါ်မှာမူတည်ပါတယ်လို့ပရိုဆိုထားပါတယ်အသက်30ရေးနေသားလိုင်းတိုက်စင်မှုဒီဘေးဇောကုန်ကားရဲ့2023ခုနှစ်မှာနေသားလိုင်းသောင်းတွေစားတောင်ပွေးထွက်ကစားခပိကေစူစူဘောကိုစီရှေဘွေကစားခစမာလီစခရာကိုတောင်းပြီးထောက်ကြောက်သိရင်ရပါလေဟောက်ပါရေဒီနေ့မထားပါရတော့တဒန်ဒီကိုတော့ခါအချောင်ရုံးမောင်နှမနေရောက်ကပရပရာပိကဆောဖိပါရေအချောင်ရုံးအာရကန်ပစ်စမီဒီယာကနေထောက်လောင်းနေရတဲ့တဒန်အစီအစိုက်တွေကို Facebook page အပရန် website youtube telegram channel နဲ့ google podcast ရောမာလေးဝါရောင်းနှထောင်းနိုင်ပြီခေ Android phone တွေအတော့ Arkan Pisan Media application ကိုလည်း Google Play Store မှာ download လုပ်ပါနာဝါရောင်းနှထောင်းနိုင်ပါတယ်အာရခပြည်သူပြည်သားပေါ်အကူလိုင်းဟင်း group နေကြတာတွေအခဲအခဲကြတဲ့ဒီကိုတဒူရောင်ဆိုင်ကျိုပိုက်နေပြီခေတာယာလပါရီအာရခနေကန်ဒူဂရီကိုအယောင်ဆုံးပိတ်ဆင်နေခဲ့ပါစီကောကျွန်တော်အာရခ Princess Media ညင်ကိုမောင်နှမတို့ကစုတော်မိတ်တာပေါ်သားပါတယ်ဆောင်းမြောအပိနာတို့ပြီးခခိုက်တွေတွေ့လေဂျေဇူးမြတ်ကြီးတောင်းပါတယ်